နာနေရန်ဝတ်ပြုခြင်းယနေ့ကျွန်တော်တို့တက်တာအောက်တိုဘာလ1ရက်မိဘများအားယူတည်ခြင်းတင်ဤဖရာသခင်သာဝရဖရာပေးသနာတော်မူသောပြည်၌တင်ဤတက်တာရှိမည်အကြောင်းတင်ဤမိဘကိုယူတည်စွာပြုလော့ထွန်းမြောက်ရာကျမ်းအခန်းကြီး20အငယ်12တာသမီများကိုမိဘများအားယူတည်စွာပြုခြင်းနိုင်ရန်တွင်တင်သည့်နိလန်းအကောင်ဆုံးသည်ဖခင်ကြီးမှမိခင်ကြီးအားချစ်ကျင်နာစွာဂရုစိုက်ခြင်းနှင့်မိခင်ကြီးမှဖခင်ကြီးအားယူသေးတာမှုကိုသားသမီးများမှမြင်စီခြင်းသာဖြစ်ပါသည်မိဘများအားကြည်ရှုခြင်းသည်ပင်စမပြည့်ညက်တော်အားနားထောင်နိုင်ရန်လမ်းခင်ပေးခြင်းဖြစ်၏မိဘအပေါ်ကျွန်ုပ်တို့တာဝန်သည်မကုံဆုံးနိုင်ပါကျွန်ုပ်၏မိတ္တာသူတို့၏မိတ္တာသည်နှစ်လများဖြင့်တိုင်းတား၍မရနိုင်ပါလူမျိုးအပေါင်းတို့သည်ခရစ်တော်၏တရားပလင်ရှိတော်တွင်မတရရသောအခါလူနှစု꿰လိမ့်မည်။ကိစ္စဝါဝါတို့ကိုခရစ်တော်အားအနှံကာဒုက္ခဆင်းရဲခံရသူများတစု။ဖျားပေးတာဝန်များအားလစ်လျူရှုနေသူမိဆွေတို့အားနာကျင်စေသူဖျားကိုမလေးမခံပြုသူတို့တစုဟု၍ဖြစ်ကြပါသည်။သူသူရိထာဝရအနာဂတ်သည်ခရစ်တော်အပေါ်တန်ရှင်းသူများမှတစဉ်ပြုသောအရာနှင့်မပြုတ်သောအရာတို့အပေါ်မူတည်၍ဆုံးဖြတ်ရမည်ဖြစ်လေ၏မိဘများသည်အခြားမိသူနှင့်မျှမသက်ဆိုင်သောချစ်ချင်းနှင့်ယူသေးသမှုပြုရန်အမိတက်ထားလေ၏ပြင်စမပြည့်ညက်တော်သည်ယူသေးသမှုပြုရန်ဝင်ချခြင်းနားထောင်ခြင်းရှိယုံသာမကမေတ္တာထားရန်ဝန်ပော့စေရန်တိတ်ခါထိန်ပေးရန်နှင့်ဒုက္ခဆင်းရဲကာလနှင့်ဦးစားမင်းစာအချိန်တွင်နှစ်သိမ့်ကိုငီခြင်းများအားပြုလုပ်ရပါမည်မိဘများအသက်ထင်ရှားနေစဉ်ကသားသမီးများမှယူသေးသမှုပြုခြင်း၌ပျော်မွေ့ရမည်မိဟုဖဝါတက်နိုင်သမျှပျော်ရွှင်စရာများနှင့်နေအောင်ချီကိုသာပို့တတ်ရပါမည်သူတန်လန်းကိုချောမွေ့နေစေရပါမည်လူငယ်တဦးအားမိဘကိုယူသေးစွာပြုခြင်းရန်ထက်တာ၍ကောင်းသောအကြံပြုခြင်းမရှိပါဤဘဝတွင်မိဘအားချစ်ခင်ယူကျူးသည်ဟုဆိုသည်ထက်တာ၍ကောင်းသောမှတ်တမ်းမရှိပါ